안녕하세요, 여러분. 알로메 민라바. 디 비디오가 러 코리아 바다자가오 아쿠마 사비 리라메드리 또 이외 비디오 로라이다 ဖြစ်ပါတယ်. 바타마 우송 리라마로 기네 드라베 ဖြစ်ပါရှင်. 기오 자음로 코비로 마드라오 러 모음로 코바레. 아치간 비 14롱, 타토비 5롱 수수 바오비 19롱 오 옌 텐메 바메신. 비의 나메리오 시마 뾰로 베네 자가 뾰레 카마 동규레 아탄드렛 디오 베 텐베 로마 ဖြစ်ပါရှင်. 다소인 사비로 리라 자바메. အခြေခံပြီးကတော့14လုံးရှိပါတယ်။ဒါကတော့အခြေခံပြီး 14လုံးပဲဖြစ်ပါတယ်။ပြထားတဲ့သင်္ကေတတွေကိုအတန်အတွက်လေးပြောပြပေးပါမယ်။ကနဒရကတော့လနဲ့ရနဲ့နှစ်ခုစလုံးကိုသုံးပါတယ်။မဘစစကတော့စလိန်စရဲ့အတန်အတွက်နဲ့တူပါတယ်။ အကြချခထပဟပြန်ပြောရမယ်ဆိုလို့ရှိရင်တော့ကာနာသာရာမာပါစာအာဇာချခါတာပါဟဒါတော့အခြေခံပြီး14လုံးပဲဖြစ်ပါတယ်ဒီထဲမှာမှတ်ရမှာကတော့နှစ်ခုရှိပါတယ်ပထမတစ်ခုကကြတော့အပြီးပါ အပြီးကတော့အတန်အနည်းဆုံးဘီးအဖြစ်မှတ်ထားမှာဖြစ်ပါတယ်နောက်တစ်ခုကတော့ဟပါဟကတော့ဒုတိယအတန်အာအနည်းဆုံးဖြစ်မှတ်ထားမှာဖြစ်ပါတယ်အခြေခံဘီး14လုံးပြီးတော့ဘီးချင်းချင်းပေါင်းထားတဲ့ပေါင်းဆက်ဘီးဒါမှမဟုတ်လို့ရှိရင်ထပ်တူဘီး၅လုံးထပ်ရှိပါသေးတယ်အဲ့ဒါတွေကိုသင်ပေးပါမယ်ကဘီး၄လုံးပေါင်းထားတာကိုထပ်တူဘီးကဖြစ်ဖတ်ပါတယ် ဒါဘီနှလုံးပေါင်းထားတာကိုထပ်တူပြီးတအဖြစ်ဖတ်ပါတယ်တဘာဘီနှလုံးပေါင်းထားတာကိုထပ်တူပြီးပအဖြစ်အတန်ထွက်ပြီးတော့ဖတ်ပါမယ်ပစာဘီနှလုံးပေါင်းထားတာကိုထပ်တူပြီးအဖြစ်စလို့ထွက်ပါမယ်မြမအခေယစလုံးရဲ့အတန်အတွက်နဲ့တူပါတယ်စနောက်ဆုံးတစ်ခုကတော့ ကြပြီးနှလုံးပေါင်းထားတာကိုထပ်တူပြီးကြအဖြစ်အတန်ထွက်ပြီးတော့ဖတ်ပါမယ်ကြအဲ့တော့ဒီထပ်တူလိုက်တဲ့ထပ်တူပြီး၅လုံးကိုပြန်ပြောရမယ်ဆိုလို့ရှိရင်တော့ကာတာပါစာကြဖြစ်ပါတယ်ရှင်ပြီးတွေပြီးတော့အခြေခံသရဆယ်လုံးကိုပြောပြမှာဖြစ်ပါတယ်အခြေခံသရဆယ်လုံးရှိပါတယ်အာယာအောယောအူယူဥ အာယာအောယောအူယူအေအီခြေခံသရဆယ်လုံးဖြစ်ပါတယ်ကိုရီးယားစာမှာသတိထားမှာကြတော့ဘီးတလုံးနဲ့အခရမဖြစ်သလိုတရတလုံးနဲ့အခရမဖြစ်ပါဘူးဘီးနဲ့တရနဲ့ပေါင်းလိုက်မှာအဓိပ္ပာယ်ရှိတဲ့စကလုံးဖြစ်အသုံးပြုလို့ရမယ့်အခရဖြစ်လာမှာဖြစ်ပါတယ်အဲ့တော့အခုဗီဒီယိုမှာကြတော့ဘီးသက်သက်တရတသက်လေ့လာပြီးသားပြီဖြစ်လို့နောက်ဗီဒီယိုတွေမှာဘီးနဲ့တရနဲ့ပေါင်းထားတဲ့အတန်တက်တွေကိုဆက်ပြီးတော့